အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါဆိုတော့အခု Manchester United ကဒါအခု Lenny Yoro ကိုခေါ်ယူလိုက်တဲ့အတွက်ကြောင့်ဒီလေးရဲ့အပြောင်းအရွှေ့ဘာဖြစ်သွားပြီလဲ Jared Bradway ရဲ့အပြောင်းအရွှေ့ဘာဖြစ်သွားပြီလဲဆိုပြီးတော့တော်တော်များများမေးကြတယ်အစောပိုင်းတုန်းကတော့ Euro ပွဲအတွင်းမှာပဲဒီလေးရော Joshua Zaxio နှစ်ယောက်စလုံး Man United ကိုရောက်မယ်ဆိုပြီးတတိယနေ့တောက်လျှောက်တက်လာခဲ့ပြီးမှအခုလက်ရှိမှာဘယ်လိုပြောမလဲဆိုတော့ဒီပြောင်းရွှေ့တာနည်းနည်းလေးပြန်ပြီးတော့ပျောက်သွားတယ်ဒီညမှာဘိုင်မြူနစ်ကလည်း Jonathan Tah ကိုမခေါ်နိုင်သေးတာလည်းပါတယ်နောက် Everton ကလည်း Amandu Onana ကိုရောင်းလိုက်တဲ့အတွက်ကြောင့်သူတို့ကိုယ်တိုင်လည်းကစားမချက်ချင်းကြီးထုတ်ဖို့မလိုအပ်တာလည်းပါတော့ဒီပြောင်းရွှေ့တစ်ခုနည်းနည်းလေးဒါဘယ်လိုပြောမလဲငြိမ်သွားတာမှန်တယ်ဆိုတော့ဒီလစ်ကို United ခေါ်ဦးမှာလား Jared Bradway ကို Man United ခေါ်ဦးမှာလားဆိုတဲ့ question ဘာလို့ဆိုတော့အခု United က Junior Ivan ကိုတစ်နှစ်တက်တန်းတိုးပြီးအဲ့ဒီအချိန်မှာ center back အနေနဲ့သူတို့အားဖြည့်လိုက်တဲ့အသက်18နှစ်သားပြင်သစ်လူငယ်နောက်ခံလူ Lani Yoro ကိုလည်းအားဖြည့်ပြီးJoshua Zaxio ကိုသူတို့ဘက်ကတန်း40ကျော်ပေးပြီးတော့ Lani Yoro ကို62တန်းဆိုတော့တန်း100ကျော်သူတို့သုံးလိုက်ပြီး2ယောက်အတွက်ဆိုအဲ့ဒီနေရာမှာ Lani Yoro နဲ့ Lisandro Martinez က first try လို့သတ်မှတ်လို့ရမယ်ဆိုရင် United ကရောခံစစ်မှုထပ်ဖြစ်အောင်မလားဆိုတဲ့ချက်ကျွန်တော်နားလေတာက Manchester United ကဘယ်နောက်ခံလူတယောက်ထပ်ဖြစ်မယ်ပြီးရင်ကွင်းလယ်တယောက်ထပ်ဖြစ်မယ်လိုအပ်ရင်တိုက်စစ်မှုတယောက်ထပ်ဖြစ်ကောင်ဖြစ်နိုင်တယ်ဆိုတော့အခုလောလောဆယ်မှာဒါ center back position အတွက်ကိုသူတို့ကဒီလစ်ကိုခေါ်တာတို့ Jared Bradway ကိုခေါ်တာမခေါ်တာတဲ့ Lucio အแทဝင်ကစားလို့ရတယ်အရင်တည်းကလည်းနီးပြားကြိုက်ဘူးတဲ့ Lucio အแทတော်မှုတဲ့ကြောင့် Lisandro Martinez နဲ့ Lucio အတွဲလည်းဖြစ်နိုင်တော့ Lucio ရဲ့ Lisandro Martinez ရဲ့အခု Lani Yoro ရဲ့၃ယောက်ရှိတယ်သူတို့ခံပွားလာကိုထုတ်ပြီးတဲ့ချိန် Varane ထွက်သွားတဲ့အချိန်မှာဒီ Victor Lindelof နဲ့ Maguire ရှိတယ် center back ၅ယောက်ရှိတယ် Now Junior Ivan ရှိတယ်သူတို့၆ယောက်တောင်ဖြစ်သွားမယ်တကယ်ဆိုရင်တော့ဒီအဲ့ချိန်မှာသူတို့ center back အတွက်တိတ်မလို့ဘူးလိုအပ်ကောင်းလိုအပ်နိုင်တယ်ဒါပေမဲ့မရရင်လည်းပြဿနာမရှိတဲ့ပုံစံမျိုးဖြစ်တယ်ဒါပေမဲ့သူတို့ကွင်းလယ်ကတော့ဒီ João Neves ကတော့သူတို့မရတော့ဘူး Paris Saint-Germain ကတန်း80နဲ့ခေါ်သွားပြီဆိုတော့သဘောတူလိုက်တဲ့အချိန်မှာ Manuel Ugarte အဲ့ဒါကလည်း PSG ကဒါ João Neves ကိုရပြီဆိုတော့ Ugarte ရဲ့အပြောင်းအရွှေ့ကဖြစ်ပြီဆိုတော့အခုလောလောဆယ်မှာပြင်သစ်နာမည်ကြီးသတင်းစာ Lucky ရဲ့ဖော်ပြချက်အရ United ကစပြီးတော့ဒုတိယအကြိမ်ကမ်းလှမ်းတော့မယ်ပထမအကြိမ်38တန်းနဲ့ကမ်းလှမ်းမှုပယ်ချခံရပြီးနောက်ဒုတိယအကြိမ်ကမ်းလှမ်းမယ် PSG ရဲ့တန်ကြီးကတန်90သတ်မှတ်ထားတယ်ဆိုတော့ဒါကဖြစ်နိုင်ချေရှိအချိန်မှာ Dominic Calvert-Lewin တို့နောက်တစ်ဖက်က Ivan Toney တို့ကို United ကအသေးအတန်လိုက်နေတယ်ဒါ Brentford ဆိုရင် Ivan Toney ရဲ့ valuation ကိုချပြီးတော့မယ်60မှာမရရင်မရောမှုဆိုချင်မှာအခု50လောက်နဲ့တော့လက်ခံနိုင်တယ်45လောက်နဲ့ဆိုတော့အဲ့ဒီနေရာမှာ Manchester United ကတော့သူတို့လှုပ်ရှားနေတဲ့အချိန်မှာအခု Manchester United အသင်းဟာနောက်ခံလူတယောက်ကိုခေါ်ယူဖို့အတွက်ဆန္ဒရှိနေသေးကြောင်းနဲ့အခုလောလောဆယ်အထိနောက်ခံလူတယောက်အတွက် right price ဖြစ်ပြီးတော့သူတို့တကယ်လိုအပ် app ကိုသူတို့စဉ်းစားနေသေးဖြစ်တယ်နောက်ခံလူတယောက်ထပ်ခေါ်ဖို့ကိုတော့သူတို့ရှီမှာ plan ရှိသေးတယ်လို့ပေါ်ပြထားတယ်ဆိုတော့အခုလက်ရှိမှာ Athletic FC မှာရော Times နဲ့ Telegram မှာပေါ်ပြချက်ရ Manchester United တင်ဟာ Matthias De Ligt နဲ့ Jared Bradway တို့နှစ်ယောက်စလုံးကိုသူတို့ကြည့်နေတယ်အဓိကတော့သူတို့ကဒီ Lani Yoro ရဲ့အပြောင်းအရွှေ့ကိုတတ်နိုင်သမျှအဆုံးသတ်ပြီးတဲ့ချိန်မှာကျန်တဲ့နှစ်ယောက်ကိုတော့သူတို့စိတ်အေးအေးနဲ့ပဲစောင့်မယ်အရင်ကြီးမလောဘူးထားပါတော့ Bayern Munich နဲ့ Jonathan Tah ရဲ့အပြောင်းအရွှေ့ဘာဖြစ်မလဲအဲ့ဘောမူတီပြောဆိုကြည့်မယ်သူတို့ကြည့်တဲ့အချိန်မှာ Jonathan Tah လည်းသူတို့ကြည့်ထားတယ် Jonathan Tah ရဲ့နောက်အခုလောလောဆယ်မှာ Matthias De Ligt ရဲ့ Jared Bradway ရဲ့၃ယောက်လုံးသူတို့ကြည့်နေတယ်အဓိကကတော့ဟိုသူတို့တတိယအခုနောက်ထပ်ဆန်တဲ့ဘက်တယောက်ကိုခေါ်သင့်မခေါ်သင့်အခြေအနေပေါ်မူပဲထားပါတော့ဘယ်နောက်ခံလူတယောက်ခေါ်လို့ရရင်သူလူရှုံအထဲထည့်လို့ရမယ်တကယ်လို့ဘယ်နောက်ခံလူတယောက်ခေါ်လို့မရရင်တော့ဆန်တဲ့ဘက်ကိုပဲခေါ်သုံးမယ်အဲ့အဲ့လိုပုံစံမျိုးသူတို့စဉ်းစားတဲ့အခါမှာ Jared Bradway ရောနောက် Matthias De Ligt ရောနှစ်ယောက်စလုံးကို Man United ကစောင့်ကြည့်နေပြီသူတို့ရေဒါထဲမှာထည့်ထားတယ် report တွေရ United ကဒုတိယအကြိမ်ကမ်းလှမ်းမှုကို Jared Bradway ထက်လုံးမှာဖြစ်ပြီးတော့ delay ရဲ့အပြောင်းရွှေ့ကလည်း Bayern Munich ကသူတို့ခေါ်မဲ့ center back ရတဲ့ပုံမူတည်ပြီးတော့မှလှုပ်ရှားတဲ့ machine ကိုသူတို့ဆက်ပြီးလုပ်မယ်လို့ပြောတယ်အခုလောလောဆယ် United ရဲ့ attention တွေအားလုံးဟာ Manuel Ugarte ကိုဦးတည်နေတယ်ကွင်းလယ်အဖြတ်ကိုဦးတည်နေပြီးတော့ Carlo Casemiro ကရောင်းဖို့ခတ်တော့သူတို့ကလက်ရှိမှာအဲ့ဒါလည်းသူနည်းနည်းခေါင်းစားနေသလိုတစ်ဖက်က Adrian Rabiot ကိုလည်း Erik ten Hag ကစဉ်းစားနေတယ်။ဒါ Casemiro ထွက်သည်ဖြစ်စေမထွက်သည်ဖြစ်စေ Christian Eriksen ထွက်သွားရင်တော့မှဒါ Adrian Rabiot ကိုသူတို့စိတ်ဝင်စားတယ်။ Adrian Rabiot ကအဲ့တုန်းကမမရရဒီ Casemiro မတိုင်ခင်မှာ United ကခေါ်ခဲ့ပြီးတော့မှပြက်ပြဲသွားတဲ့သူဖြစ်တော့အခုအဲ့ဒီအပြောင်းရွှေ့လို့သူတို့ကြည့်နေတယ်။သေချာတာတော့ center back တစ်ယောက်ကိုတော့သူတို့အသေးအံလိုက်ပါတော့မဟုတ်ဘူး။ဒါပေမဲ့သူတို့ဆက်ပြီးစောင့်ကြည့်နေပြီးတော့ခေါ်တဲ့မခေါ်တဲ့ဆုံးဖြတ်ပြီးတော့မှကွင်းလေတယောက်သူတို့လိုချင်တဲ့ target ဒီအရင်ရအောင်ခေါ်မယ်ပြီးတော့မှနောက်ဆုံး option တွေနဲ့ center back ကိုဆုံးဖြတ်မယ်ဆိုတဲ့သဘောတရားထားပြီးတော့ Dilin နဲ့ Jared Bradway ရဲ့အပြောင်းရွှေ့ကို United က radar ထဲမှာ set ထည့်ထားစေဖြစ်တယ်လို့ဖော်ပြထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်